ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။နေဦးသတင်းများကဏ္ဍမှကျေဇူးလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့နေဦးသတင်းများကိုစင်စစ်မှတ်ပြကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလှုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့17ရက်8လ2023 PDF နဲ့တိုင်းရင်းသားလက်နက်ကိုင်များဤတိတိတတ်တာတိုးတက်လာသောနယ်မြေစုမှုမှုအခြေအနေများတဲ့ပြောပြပါပြီ။မြေဦးဆရာတော့မင်္ဂလာပါရှင်။အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်။ဩဂုတ်လ17ရက်နေ့ဒီကနေ့ဩဂုတ်လ17ရက်နေ့မှာပထမအဦးဆုံးအနေနဲ့ခလေးမြို့တိုက်ပွဲမှာတဲ့စစ်ခွေးလေးကောင်နဲ့ပြူစော်ဒီခုနှစ်ကောင်စုစုပေါင်း17ကောင်တိဆုံးခဲ့တဲ့ဒါခလေးမြို့ရဲ့အောင်မြင်မှုပေါ့ဗျာစခွေးလေးကောင်နဲ့ပြူစောဒီခုနှစ်ကောင်စုစုပေါင်း17ကောင်တိတ်ဆုံးခဲ့တယ်။နောက်တစ်ခုကရွှေချင်းညောင်လင်းပေလမ်းပိုင်းကိုတဲ့ PDF တွေကစစ်ဆေးရာမရောက်မျိုးရဲစခန်းမှာနေထရေတူဦးကိုဖမ်းမိခဲ့တယ်။ဒါတိတ်ကောင်းတဲ့တဲ့ပေါ့နော်။ရွှေချင်းညောင်လင်းပေလမ်းပိုင်းမှာPDF တွေကဘလောက်နေမြေစိုးမိုးနေတယ်ဆိုတာဟာဒါဒီကနေ့တက်တည်ပဲပြောချင်တာကဘုံတို့ PDF နဲ့တိုင်းရင်းသားလက်နက်ကင်တွေဟာလက်ရှိမြေပြင်မှာနေမြေမှာဘလောက်တောင်စိုးမိုးထားပြီတလဲဆိုတာဒါတက်လာတဲ့သတင်းတွေကပြည်သူလူထုအတွက်တိတ်ကိုအားရှိစရာသတင်းတွေဖြစ်တယ်အော်ငါတို့ PDF တွေငါတို့ပြည်သူတွေငါတို့တိုင်းရင်းသားလက်ထက်ကိုင်တွေကနေမြီတွေတော်တော်များများကိုစိုးမိုးထားနိုင်ပြီပဲနေမြီတွေတော်တော်များများကိုလွှမ်းမိုးထားနိုင်ပြီပဲအဲ့ဒါဘာတွေကတက်တည်ဖြစ်လဲဆိုရင်ဒီကနေ့ရွှေချင်းညောင်လေးပင်လမ်းပိုင်းမှာ PDF တွေတိုင်းရင်းသားလက်ထက်ကိုင်တွေကစစ်ဆေးတယ်အဲ့ဒီလိုစစ်ဆေးရင်းနဲ့မရောင်းမြို့ရဲစခန်းကနေထေးရဲရဲခွေးတကောက်ပီဒီအက်တဲ့တိုင်းသားလက်နက်ကန်ဒီကဖမ်းမိတာဒါကြောင့်ဖုံတို့ပြည်သူတွေအတက်ဝမ်းသာရမှာကရွှေချင်းညောင်လေးပင်လမ်းပိုင်းကိုငါတို့ပီဒီအက်နဲ့တိုင်းသားလက်နက်ကန်ဒီကနေမီစိုးမိုးထားနိုင်ပြီးငါတို့ပီဒီအက်တွေကလမ်းတွေကိုစစ်ဆေးနေသာသိဝမ်းသာစရာကောင်းတဲ့သတင်းပဲအဲ့ဒီစိတ်ဆင်းမှုတွေအဲ့ဒီနေမြေစိုးမိုးမှုတွေကြောင့်ဒီကနေ့မတော့မျိုးကရဲခွေးတကောင်ဖမ်းမိတယ်ဆိုတာဒါဟာနေမြေဘလောက်တောင်စိုးမိုးလဲဆိုတဲ့သက်သေတွေပဲဖြစ်တယ်နောက်တစ်ခုကကဏီတိုက်ပွဲ၄ကြိမ်ဖြစ်ပွားပြီးစစ်ခွေးဆယ်ကောင်ထပ်မနဲ့တည်ဆုံးခဲ့တယ်ကဏီပေါ့နော်ကဏီဆိုတာကအညာဒေသချင်းတွင်းမြစ်ဘေးပေါ့ဗျာအညာဒေသချင်းတွင်းမြစ်ဘေးမှာရှိတဲ့ကဏီတိုက်ပွဲမှာစစ်ခွေးဆယ်ကောင်ထက်မနည်းတည်ဆုံးခဲ့တယ်ဒါအညာဒေသရဲ့အောင်မြင်မှုပဲအညာဒေသဆိုရင်စကိုင်းမကွေးမန္တလေးအဲ့ဒီတိုင်းကြီးသုံးတိုင်းကိုအညာဒေသလို့ခေါ်တယ်အဲ့ဒီအညာဒေသမှာဆိုရင်ဘဝတို့PDF တွေတိုင်းသားတဲ့နှက်ကန်ဒီကနေမီစုံမှုဘူးတွေအများကြီးပိုင်ဆိုင်နာတယ်ရရှိချတယ်စစ်ခွေးတွေကအညာဒေသကိုစစ်ကြောင်းမထိုးရကြဘူးတစိမ့်ရှိလေနဲ့လာလာပြစ်ကြတယ်တစိမ့်ရှိလေနဲ့လာလာပြစ်ကြတယ်ဒါအညာဒေသရဲ့အောင်မြင်မှုဖြစ်တယ်နောက်တစ်ခုကအခုဒီကနေ့စစ်ခွေးတွေရဲ့ရုံမှာရက်ဆက်မှုကြောင့်အပြစ်မဲ့ကိုဝန်ဆောင်မိခင်တကူတိတ်ဆုံးခဲ့တဲ့ကိစ္စစကိုင်းတိုင်းမုံရွာမြို့နယ်ထန်းတော်ရက်ကွက်မှာရှိတဲ့เนาะခလေးမီဖွားဖို့
ชาปันลีเป็นลูรอเรโกซองมีเกงกูสึควยดิลัดดำมวยทาเดปิวซอทีดิตวยตอกดิลูไม้ดิลูยางกาดิกะพ้องดิสังเกดิกูลูอยู่บิรอมวยพวากันนี่โกซองมีเกงกูเลยเป็นตะนั่นเนี่ยแย่ๆสะสะปิดตะเข่เลยอ่ะဒါဒီကနေ့ social media ပေါ်မှာ hot အဖြစ်ဆုံးသတင်းတစ်ခုရပ်ပိုင်းအလိုမွေးဖွားတော့မဲ့ကိုဝန်ဆောင်မိခင်သူ့ယောက်ျားဆိုရင်ဘလောက်ထိဝမ်းနဲ့ကြေကွဲခံစားရမလဲသူ့မိသားစုတွေဘလောက်ထိဝမ်းနဲ့ကြေကွဲခံစားရမလဲเนาะမကြာခင်ရပ်ပိုင်းလေးအတွင်းကိုဒီကိုဝန်ဆောင်မိခင်ဟာတားယောက်ျားလေးမွေးဖွားလိုက်တော့မယ်အဲ့ဒီတားယောက်ျားလေးကိုနှစ်ဖက်မိဘတွေကဘယ်လောက်ထိချစ်မြတ်နိုးကြမလဲသူ့ရဲ့အိမ်နောင်ဘက်ကဘယ်လောက်ထိချစ်မြတ်နိုးလိုက်မလဲသူတို့တွေမိသားစုဘဝတိုက်တိုက်ဝဲဝဲနဲ့မကြခင်လူလောကကိုရောက်ရှိလာမဲ့တားယောက်ျားလေးကိုမျောလင့်ပြီးတော့မှပျော်ရွှင်နေကြမှာအခုတော့စစ်ခွေးတွေကလက်သက်မွေးထားတဲ့ပြူစောတိကြီးဆုံးရဲတက်ဖွဲ့တွေးတောက်တက်ဖွဲ့အခုအဲ့ဒီရုံမာမိုင်ရန်ကောက်ကျစ်အောက်တန်းကြားတဲ့စစ်ခွေးတွေလက်သက်မွေးထားတဲ့ပြူစောတီးတွေတွေးတောက်တွေရဲ့လူမဆန်တဲ့ရရဆက်ဆက်ဓမြတိုင်မှုခိုးဆိုးလူရဲမှုကိုယ်ဆောင်မိခင်ကိုတက်ဖြတ်မှုကြောင့်အပြစ်မရှိတဲ့မွေးဖွားကံဒီကိုုံဆောင်မိခင်တေသွားရှာတယ်ဗျာဒါတိတ်တနာစရာကောက်ဒါကြောင့်ဖဖို့တို့တိုင်းပြည်မှာတရားဥပဒေစိုးမိုမှုလွတ်လပ်မှုလုံခြုံမှုတရားမျှတမှုဆိုတာလုံးဝမရှိတော့ဘူးဒီကနေ့စစ်ခွေးတွေကလက်သက်မွေးရတဲ့ပြူစောတီးတွေတွေးတောက်တွေကအပြစ်မရှိတဲ့ကိုုံဆောင်မိခင်ကိုအခုလိုရရဆက်ဆက်တက်ဖြတ်လိုက်တယ်ဘာမလဲတရားမျှတမှုတရားမြတ်တမှုဆိုတာမရှိတော့ဘူးတရားမြတ်တမှုဆိုတာမရှိတော့ဘူးအဲ့ဒီမွေးဖွားခန္ဒီကိုုံဆောင်မိခင်ကိုရရဆက်ဆက်ပြစ်တတ်ခဲ့တဲ့စစ်ခွေးတွေလက်သက်မွေးထားတဲ့ပြူစောတီးတွေတွေးတောက်တွေကကျွဲကြီးဥဆောင်ထားတဲ့လူရဲကားတွေဖြစ်တယ်စခွေးတွေကအဲ့ဒီလူမိုက်တွေလူရန်ကားတွေသွေးတောက်တွေပြူစောတိတွေကိုလက်နက်တွေထုတ်ပေးထားတာအဲ့ဒီလက်နက်တွေနဲ့သူတို့တွေကမုံရွာထမ်းတော့မှာဓမြတိုက်စားနေတယ်လူတွေကိုတတ်နေတယ်အဲ့ဒီဓမြတိုက်မှုလူတတ်မှုတွေကြောင့်ဒီကနေ့အပြစ်မရှိတဲ့မွေးဖွားကံဒီကိုုံဆောင်မိခင်ဟာတကယ်ကိုအသက်ပေးလေရတယ်ကြံရှိနေခဲ့တဲ့လင်းယောက်ျားနဲ့နှစ်ဖက်မိဘတွေဘလောက်ထိဝမ်းနဲ့ကြေကွဲရလိုက်မလဲ။ဒါကြောင့်စစ်ခွေးတွေအုပ်ချုပ်တဲ့ဒီတိုင်းပြည်ကြီးမှာစစ်ခွေးတွေအာဏာလုထားတဲ့ဒီတိုင်းပြည်ကြီးမှာဘုန်းဘုန်းတို့ပြည်သူတွေတရားဥပဒေစိုးမိုးမှုဆိုတာမရှိဘူး။ငြိမ်းချမ်းမှုဆိုတာလည်းမရှိဘူး။အေးချမ်းမှုဆိုတာလည်းမရှိဘူး။ကောင်းကောင်းမွန်မွန်လောက်ကင်စားလို့ရတဲ့အခြေအနေလည်းမရှိဘူး။ဒါကြောင့်ဒီကနေ့ပြည်သူပြည်ရဲ့တိုင်းရင်းသားလက်နက်ကံတွေကဘာကြောင့်ဒီစစ်ခွေးတွေကိုတိုင်းပြည်ကနေမောင်းထုတ်နေရတာလဲတိုက်ထုတ်နေရတာလဲတော်လှန်နေရတာလဲဆိုရင်ပြည်သူတွေတနေ့တနေ့ခေါင်းပြအောင်အိတ်လို့မရဘဲနဲ့ပြည်သူတွေကိုဒီစစ်ခွေးတွေကတပ်ပြနှိမ့်ဆက်ညှင်းဆဲနေလို့ဖြစ်တယ်။ဒါကြောင့် PDF တွေပြည်သူတွေတိုင်းရင်းသားလက်နက်ကံတွေဆိုတာပြည်သူကိုကောက်ွယ်ဆောက်ရှောက်ပေးနေတာဖြစ်တယ်။ဒါကြောင့် PDF တွေတိုင်းသားလက်နက်ကံတွေကိုဖုံးဖုံးတို့အင်မတန်မှကျေးဇူးတင်ရမယ်ပေါ့နော်။အဲ့ဒီမုံရွာမြို့ထန်းတော်ရက်ကွက်မှာရှိတဲ့မွေးဖွားခန္ဒီကိုုံဆောင်မိခင်ကိုတက်ဖြတ်ခဲ့တဲ့ကျွဲကြီးဥဆောင်တဲ့သွေးတောက်6ယောက်ဖြူစောတိ6ယောက်ကိုမုံရွာ PDF တွေကနိုင်ပိုင်းအတွင်းကိုဖမ်းဆီးနိုင်ခဲ့တယ်။နိုင်ပိုင်းအတွင်းကိုဖမ်းဆီးနိုင်ခဲ့တယ်။ဒ
တက်ကောင်းတဲ့ရလဖြစ်တယ်ပြောချင်တာကကျွဲကြီးဥဆောင်တဲ့လူမိုက်လူရန်ကပြူစောထီသွေးတော့စစ်တပ်ရဲ့လက်သက်မွေးတဲ့လူမိုက်လူရန်ကားတွေကို PDF တွေက나이ပိုင်းတွင်ဖမ်းမိတယ်ဆိုတော့ဘုန်းတို့ PDF တွေဟာမုံရွာမှာဘလောက်ထိနေမြီဆုံးမထားတလေဘုန်းတို့ PDF တွေကမုံရွာမှာဘလောက်ထိတောင်တွာလာလှုပ်ရှားလို့ရနေတလေဆိုတာအဲ့ဒါကတက်တည်တစ်ခုဖြစ်တယ်ဒါကြောင့်ဘုန်းတို့ PDF တွေဟာတဏ္ဍာရီကလုံးနေရအသီးသီးမှာကုန်လုံးကြုံနေတယ်လွတ်လွတ်လပ်လပ်သွားနိုင်နေတယ်နေမြေစုံမှုမှုတွေရထားတယ်ပြည်သူလူထုပေါ်ကျူးလွန်တဲ့ရာဇဝတ်သားတွေသွေးတောက်တွေပြူစောတိတွေစစ်ခွေးတွေကိုပြည်သူရဲ့ PDF တွေက나이ပိုင်းအတွင်းကိုဖမ်းဆီးပြနိုင်တယ်ဆိုတာဒါအင်မတန်မှအမခန်းလောက်တဲ့ဆိုင်တတိတွေပဲဖြစ်တယ်။ဒါပြဘုံဘုံတို့ PDF တွေတိုးတက်နေပြီ။ဘုံတို့ PDF တွေဟာမုံရွာမြို့မှာတောင်စစ်ခွေးတွေလွတ်ထားတဲ့ရာဇဝတ်သားတွေကိုခဏလေးအတွင်းမှာဖမ်းလိုက်နိုင်တယ်ဆိုတာဒါတိတ်ကောင်းတဲ့ရလတစ်ခုဖြစ်တယ်။တိတ်ကိုဂုံယူစရာကောင်းတဲ့ရလတစ်ခုဖြစ်တယ်။အော်ငါတို့ PDF တွေဟာမုံရွာမြို့မှာမိုက်ရန်ကရုပ်မှာရိုင်းဆိုင်နေတဲ့စခွေးတွေပြူစောတိတွေသွေးတောက်တွေကိုခဏလေးအတွင်းနဲ့ဖမ်းလိုက်နိုင်တာဟာဒါဘလောက်တောင်တော်လဲဆိုတာဒါပြည်သူကိုတတ်သိပြလိုက်တာပဲအဲ့ဒါကြောင့်မလို့ငါတို့အားလုံးနေပြီးတော့သူ့ဆိုတာမကြခင်လာမိမော်မနေ့ကလည်းပဲရန်ကုန်တိုင်းစစ်ဌာနချုပ်ကနော်ရန်ကုန်တိုင်းစစ်ဒေသက PDF တွေကအေးရန်ကုန်မှာရှိတဲ့စစ်ခွေးတွေရဲ့နေအိမ်တကားတွေတရိထားပါမကြခင်စစ်ခွေးတွေရဲ့နေအိမ်တကားပေါက်တွေကိုတောက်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 နဲ့လာခောက်တော့မယ်အဲလိုရန်ကုန်စစ်ဒေသ PDF တွေကရန်ကုန်မှာရှိတဲ့စစ်ခွေးတွေဘောမွားတွေမပါသားတွေပြူစောတိတွေသွေးတောက်တွေရဲ့နေအိမ်တကားပေါက်ကိုမကြခင်လာခောက်တော့မယ်ဆိုလဲဆိုရောအခုစစ်ခွေးတွေထွက်ပြေးကုန်ကြပြီဧရာဝတီကိုထွက်ပြေးကုန်ကြပြီနေပြည်တော်ကိုထွက်ပြေးကုန်ကြပြီနိုင်ငံခြားကိုထွက်ပြေးကုန်ကြပြီဟုတ်နော် PDF တွေကိုတိတ်ကြောက်တာဒါတော့မှအတန်ပဲလာသေးတာလူတွေမလာသေးဘူးဘုန်းတော်မြန်မာစကားပုံရှိတယ်လေအတန်ကြောက်ဖားသေးတဲ့အတန်ကြောက်ဖားသေးအခုရန်ကုန်တိုင်းစစ်ဒေသက PDF တွေကရကုန်မှာရှိတဲ့စစ်ခွေးအတိုင်းဝိုင်းတွေကိုမင်းတို့ရဲ့နေတကားပေါက်တွေကိုငါတို့မကြခင်လာခောက်တော့မယ်ဆိုပြီးတည်င်းပဲလွှင့်ရသေးတယ်လူတော်ရောက်မလာသေးဘူးအတန်ကြောက်ဖားသေးဆိုသလိုစစ်ခွေးတွေအထုပ်တွေအပိုးတွေနဲ့ပြေးကုန်ကြပြီဗျာနေပြည်တော်ကိုပြေးတချို့နိုင်ငံခြားကိုပြေးတချို့အေရဝတီတိုင်းကိုပြေးတချို့ခွေးပြေးဝက်ပြေးတွေပြေးကုန်ကြတာနော်အဲ့ဒါຫນွေဥတော်လေးရဲ့မဟာအောင်မြင်မှုကြီးလို့ခေါ်ပါတယ်ဗျာຫນွေဥတော်လေးရဲ့မဟာအောင်မြင်ဒါကြောင့်ဘုန်းတို့ပြည်သူတွေစည်းလုံးကြပါညီညွတ်ကြပါဘုန်းတို့ຫນွေဦးတော်လေးကြီးဟာမကြခင်နေပြီးတော့သူ့အရောက်လာပါလိမ့်မယ်အခုရန်ကုန်မှာရှိတဲ့စစ်ခွေးတွေတောင်ထွက်ပြေးကုန်ကြပြီ AOD မှာရှိတဲ့စစ်ခွေးတွေထွက်ပြေးကုန်ကြပြီပဲခူးမန္တလေးမှာရှိတဲ့စစ်ခွေးတွေထွက်ပြေးကုန်ကြပြီမုံရွာမှာရှိတဲ့စစ်ခွေးတွေထွက်ပြေးကုန်ကြပြီနောက်ဆုံးနေပြီးတော့ပဲကြံတော့တယ်အဲ့တော့မင်းအောင်လိုင်းတို့ဘယ်ကိုပြေးကြမလဲเนาะသူအာကိုရတဲ့သူရဲ့ပထွေးတော်ကြီးရုရှားနိုင်ငံတော်မှအခုရန်ကုန်ကိုလာပြီးတော့ခိုလုံနေကြတယ်ဆိုရင်မင်းအောင်လိုင်းကဘယ်ကိုသွားခိုလုံပါလဲเนาะရုရှားနိုင်ငံကတော့မှရန်ကုန်မှာလာပြီးစစ်ဘေးရှောင်နေရတယ်ခိုလုံနေရတယ်ဆိုရင်မင်းအောင်လိုင်းကဘယ်ကိုသွားခိုလုံမလဲအဲ့တော့ငါတို့အားလုံးနေပြီးတော့သူဆိုတာမကြမီလာမီမျောဘုန်းတို့ PDF တွေတိုင်းသားလက်နက်ကိုင်တွေရဲ့စီလုံးမှုညီညွတ်မှုတွေနဲ့မကြခင်နေပြီးတော့ကိုရောက်လာမှာဖြစ်တယ်ဒါကြောင့်ဒီကနေ့ Facebook ပေါ်မှာ hot အဖြစ်ဆုံးသတင်းတစ်ခုဟာစစ်ခွေးတွေရဲ့လက်ဝေခံ
Sekweri a kai asi, sekweri let them wait at a puzo ti di. Tweet out diga Kali mui pua kani yabai lubeji de goza migango, yaya sa set. Luma san zoane, joma gaujiswa, tabi kejare. Ailo tabi kejare, jueji usaune, tweet out puzo ti. Sekwe chogo, pidi ediga nai abindu. Pan like nine suraha. Ta doyon dayo. Swan yi tadi mho bu. Mohua myo jigo bidi edi blau down so mo nine zane. Mohua myo jigo blau down bidi edi ga. O chok ta nine zane. Mohua myo jigo bidi edi ga blau down. Loa mo ta nine zane suraha. Ta a pi ve pite. Ta dati ve pite. Ta dati a si zi a gao ne. Not a cuga, shui jin lebe, lambai ma. Pidiadi, bloody, so muta, nine the lay, dying the lenagani, bloody, so muta, nine the surahale. Madog, yes, a kanga, nete yego, pampia, lina di, pampia, nina di, taha, daddy, whoever should day. Tajo, the nanga lo, dying dad in a gi. No? See ye die daddy ne, jee, Pabunu, be dee, die the lenagai, be duty ha. Adazi yanni, the mayor online go, go quasi tabi pity. Mayor online go, a borani. Tolu yanni be a pity. Mayor like a good dog of a pa. Piade, paga, pia, I loop pinny be. I loop pinny be. Tajo, a good poor mari. Puzo tidi, champo di, mavada di, sikwi, taiwani, hongwa, hongwa, romlo, yajaro. Yago ma nidezo in a ma, sikwi, deilu, seilu, nyenglu. No? Bomari, deilu, seilu, nyenglu. Tajago danangaloma, jide, sikwi, a bomari, deilu, seilu, nyenglu. Along dego milaro, omiade. No? Nebi or ama, dodo, malo, yajaro, u, tajos. เป็ดสึกขวยอไตวายกามาอกุโลฉินนี่มาห้องบัวห้องบัวไม่รู้เยอะจ้ะรู้ตะชู่สิงคโปร์ถั่วปี้เด้ตะชู่နိုင်ငံชาติถั่วปี้เด้ตะชู่ไทยโกถั่วปี้เด้อ๋อปัสสันไม่ရှိเด้อนุสုတ်กุสုတ်สึกขวยอไตวายนี่ก็จ้ะรอเอียวรีโกถั่วปี้เด้เนบีรอโกถั่วปี้เด้ปี้จ้าปี้จ้าปี้จ้างารู้อเล่ลาบีตะแกงารู้อเล่ลาบีเป็ดสึกขวยมีตาสุอไตวายกามาห้องบัวห้องบัวไม่รู้เยอะรู้ အဲ့ဒါကိုကဘုံဘုံຫນွေဥတော်လေကြီးရဲ့ကြီးမားတဲ့ရလက်ကြီးမားတဲ့အောင်မြင်မှုဆိုတာကိုဘုံဘုံပြောကြရင်နဲ့ပဲဘုံဘုံရဲ့လက်ကလေးကိုအဆုံးသတ်လိုက်ပါတယ်ဗျာအားလုံးပြည်သူပြည်သားအပေါင်းတို့ချမ်းသာချမ်းသာကြပါစေ